ဒီမနက်ကမှာမေလ29ရက်နေ့ကစပြီးကိုဗစ်-19ရောဂါကူးစက်သူဦးရေတွေ့ရှိမှုဟာများလာနေပါတယ်။မေလ29ရက်နေ့ကနေမေလ29ရက်နေ့ညပိုင်းအထိလူနာဦးရေ262ကျော်တွေ့ရှိခဲ့ပြီးနောက်ကူးစက်မှုများပြားခဲ့တဲ့ချင်းပြည်နယ်တွန်းဆန်မြို့နယ်နဲ့စကိုင်းတိုင်းတမူးမြို့နယ်တို့ကိုမေလ29ရက်နေ့မနက်၄နာရီကစပြီးတရားဟုံးဒေသတွေဖြစ်တက်မှတ်လိုက်ပါတယ်။အရင်ရက်တွေတုန်းကကိုဗစ်ပိုးတွေ့ရှိသူဟာ10
ရှိနေ့ညပိုင်းမှာ82ဦးမေလ29ရက်နေ့ညပိုင်းမှာ40ဦးတွေ့ရှိခဲ့ရာကြောင့်တောဝက်တာကာလာအတွင်းမှာလူနာဦးရေဟာ208ဦးဖြစ်လာနေခဲ့ပါတယ်အခုတွေ့ရှိခဲ့တဲ့လူနာတွေဟာပြည်တွင်းကူးစက်မှုဖြစ်ပြီးနေရာဒေသတစ်ခုမှာအစုလိုက်ပြုံလိုက်တွေ့ရှိခဲ့တာဖြစ်တယ်လို့စစ်ကောင်စီလက်အောက်မှာဆက်လက်အလုပ်လုပ်ကိုင်နေတဲ့ကျမိုင်ဝန်ကြီးဌာနကတာဝန်ရှိသူတို့ကဆိုပါတယ်ပြည်တွင်းမှာပါပဲနိုင်ငံခြားပြန်ဝင်လာတဲ့လူတွေမဟုတ်ပါဘူးပြည်တွင်းဒေသတစ်ခုတနေရာမှာအစုလိုက်ဖြစ်ပေါ်မှုတွေ့ရတဲ့အတွက်ကြောင့်မို့ဒီလို90ကျော်ဖြစ်တရားနည်းနည်းဖြစ်သွားတာဖြစ်ပါတယ်ဒီပြည်ပြန်ဝင်လာတဲ့လူတွေကအဲ့လောက်မများပါဘူးအခုလက်ရှိကူးစက်မှုဖြစ်နေတဲ့နေရာတွေကိုစေဝါပစ္စည်းတွေနဲ့ကုသရေးအဖွဲ့တွေဆီလွတ်ဖို့ရှိတဲ့အပြင်ကိုဗစ်ကူးစက်မှုမြင့်မားနေတဲ့အိန္ဒိယနိုင်ငံနဲ့နယ်စပ်အဝန်ထက်ကိုလည်းကန့်သတ်ဖို့ဆောင်ရွက်နေတယ်လို့ဒေါက်တာခင်ခင်ကြီးကပြောဆိုခဲ့ကြောင်း BBC သတင်းတရမှာဖော်ပြထားပါတယ်အရင်အကြမ်းသားဆိုးရလက်ထက်ကဆောင်ရွက်ခဲ့တဲ့ COVID-19 ရောဂါကာကွယ်တားဆီးရေးလုပ်ငန်းတွေဟာလည်းအာဏာသိမ်းစစ်ကောင်စီရဲ့လက်အောက်မှာလှုပ်ဆောင်နိုင်တာမရှိဘဲရပ်တန့်နေခဲ့ပါတယ်။ COVID ကာကွယ်ဆေးထိုးဖို့အတွက်စစ်ကောင်စီရဲ့လှုပ်ဆောင်ချက်တွေကိုလည်းပြည်သူလူထုကအယုံကြည်မရှိတာကြောင့်ပူပေါင်းဆောင်ရွက်တာမျိုးလည်းမရှိခဲ့ပါဘူး။လက်ရှိရန်ကုန်မြို့တွင်းမှာလည်းပြည်သူတွေရဲ့သွာလာနေထိုင်မှုပုံစံကတော့ COVID ကာလအတွင်းမှာသွာလာနေထိုင်မှုသတ်မှတ်ထားတဲ့စည်းကမ်းချက်တွေနဲ့ညီညွတ်မှုမရှိဘဲတာမန်အချိန်မှာနေထိုင်မှုပုံစံမျိုးအတိုင်းပဲလို့ပြည်သူလူထုကဆိုပါတယ်။ကိုဒီနဲ့ကိုပဲဟိုလည်းမတ်စတာရုံလာပဲစင်တာပေါ့မှာတော့တော့လမ်းပြန်နက်ကအိမ်အတွက်ဝယ်ပြီးဈေးပိုင်းဈေးနားတယ်ဖြစ်တယ်မှာအောင်းနားမှာလည်းဈေးရှိတော့ကြည့်လေပုံမှန်ရတော့၃ပေကွာပဲမရှိမတ်စတာပြီးပဲသွားနေကြတချို့မတ်စတာမပါမြန်မာနိုင်ငံမှာဆက်အနာသိမ့်ပြီးနောက်ပိုင်းကျမိုင်လုံသားတွေဟာထောင်နဲ့ချီပြီးအာနာဖီဇန်ရေးစီဒီယံလှူရှားမှုမှာပါဝင်နေတာကြောင့်ကျမိုင်ဆိုင်ရာဝန်ဆောင်မှုလုပ်ငန်းတွေမှာလည်းအားနေနေခဲ့ပါတယ်ဒီလိုအခြေအနေမျိုးတွေဖြစ်နေပေမဲ့အခုလက်ရှိ COVID-19 ရောဂါကူးစက်မှုအနေအထားကိုထိန်းချုပ်နိုင်စွမ်းရှိတယ်လို့စစ်ကောင်စီလက်အောက်မှာဆက်လက်အလုပ်လုပ်ကိုင်နေတဲ့ကျန်းမာရေးဝန်ကြီးဌာနကတာဝန်ရှိသူတို့ကဆိုပါတယ်။လက်ရှိအနေအထားရဆိုလို့ရှိရင်လည်းဒါတွေကကျွန်တော်တို့ဟို control လုပ်နိုင်တဲ့အတိုင်းအတာအတွင်းမှာရှိပါတယ်။ပြန်ကျဲနေတာမဟုတ်ပါဘူး။အဲ့ဒါဆိုတော့ဟိုတတိယလှိုင်းလိုမျိုးဒုတိယလှိုင်းပုံစံလိုမျိုးတတိယလှိုင်းပုံစံဖြစ်မှလားဆိုတော့တော့ဆယ်တော့တော့ဆယ်အခြေအနေရတော့မဟုတ်သေးပါဘူး။ကျွန်တော်တို့ထိန်းနိုင်ပါလေ။အာရဒိစကောင်စီဟာသတင်းထိကြမှုတွေသတင်းလွတ်လပ်ခွင့်ကိုထိန်းချုပ်တာတွေရှိနေတာကြောင့် COVID-19 ရောဂါနဲ့ပတ်သက်ပြီးပြည်သူတွေစီကိုသတင်းအမှန်မရောက်တာမျိုးလည်းရှိနိုင်ပါတယ်။ COVID-19 ရောဂါနဲ့ပတ်သက်ပြီးတိကျတဲ့သတင်းအချက်အလက်မရတဲ့အတွက်ကြောင့်မြန်မာနိုင်ငံအတွင်းမှာတတိယလိုင်းဖြစ်လာရင်ပြည်သူတွေဒုက္ခရောက်မှာကိုကျန်းမာရေးဝန်ထမ်းအချို့ကစိုးရိမ်မှုတွေရှိနေပါတယ်။တော်တော်များများဟာလေ mask လည်းမတက်ကြတော့ဘူး။အရင်တော့ဆိုလို့ရှိရင်လူဟာအပြင်မှာလူလဲသိပြီးတွေ့ရအောင် mask လည်းတိချာတက်ကြတယ်။အခုတော်တော်များများအလိုမျိုး mask မတက်ကြတော့ဘူးပေါ့နော်။မတက်ကြတဲ့သူတွေကများနေတော့ကြတော့လေဒီကလုံးမှအောက်ဘိတ်ဒါပြန်ဖြစ်မယ်ဆိုလို့ရှင်တော့ဆက်တန်းဝိတက်ပို့ပြီးတော့သုံးနိုင်မလားပဲမြင်မှထင်တာပေါ့ဘာလို့လဲဆိုတော့လူတွေကအပြင်မှာဒီလိုက်နဲ့သွားလာလှုံရှားနေကြတာပေါ့ဒီကလုံးမှအောက်ဘိတ်ရှိပြီဆိုလို့ရှင်တော့အရင်တက်တော့ပို့ပြီးတော့ချိုးလာနိုင်တယ်တော့ရှိရင်ပေါ့ဘာလို့လဲဆိုတော့ဆရာဝန်စီနီယာလောက်ထားတဲ့ဆရာဝန်တွေကလည်းများတော့ကြတော့ကျမရဲ့ဝန်ကြီးဌာနရဲ့မေလ29ရက်နေ့ည8:00အချိန်သတင်းထုတ်ပြန်ချက်အရမြန်မာနိုင်ငံမှာအခုချိန်ထိ COVID-19 ရောဂါပိုးတွေ့ရှိသူ 34,300 ကျော်ရှိနေပြီးဆေးရုံကနေဆင်းခွင့်ရသူပါဟာ 33,200 ကျော်ရှိနေပါတယ်ခင်ဗျာ။